Skynet စလင်းကြီးမြို့နယ်အနောက်ခြမ်းကျွဲခိုတော်ကျေးရွာနီးမှာဇန်နဝါရီ20ရက်နေ့နံပိုင်းချိန်ကလက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးကလင်းငယ်ပါဝင်ဒေသခံ3ဦးသေဆုံးသွားတယ်လို့ဒေသခံတွေထံကသိရပါတယ်။ဒေသခံတွေစစ်ဆောင်ကြားတဲ့နေရာကိုလက်နက်ကြီးကြီးကြားတာဖြစ်တယ်လို့စလင်းကြီးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံ KYC ကပြောပါတယ်။ဟုတ်ကဲ့ဟောစလင်းကြီးကထိုးလာတဲ့နေရာစစ်ကြောင်းကခုနှစ်နာရီလောက်ကစထွက်လာတယ်ပေါ့စလင်းမျိုးပေါ်ကနေပြီးတော့ထွက်ပြီးတော့အဲပြောပွဲနဲ့ကုန်းပိုင်းကြားကနေပြီးတော့စစ်ကြီးရွာကိုဝင်တယ်စစ်ကြီးရွာဝင်ပြီးတဲ့နောက်ပိုင်းမှာအဲစစ်ကြီးရွာရဲ့နောက်ဘက်မှာရှိတဲ့ကျဲကူရောရွာကိုသူကဝင်တယ်ဝင်နေတော့ကျတော့ဒီပြည်သူတွေကကျဲကူရောရွာရဲ့နောက်ဘက်ဆော်ဗျူချန်ထဲမှာလည်းဒီဆိုးကကျတော့ဒီစစ်ကြီးရှောင်ရတယ်ပေါ့နောက်တစ်ခုကဒီဆိုးကကျတော့လွတ်လွတ်ကျွတ်ကျွတ်ဒါအောင်ရတာလေးရှိတယ်။အဲ့ဒီကမှမနက်ပိုင်းလည်းဖြစ်တော့ကျွန်တော်အေးတယ်လည်းရှိတော့ကျွန်တော်ဒီပြည်သူတို့ကမီးလုံနေကြတယ်။မီးလုံနေတော့ထိုးလာတဲ့စစ်ကြောင်းကဒီမီးအောင်ကိုမြင်ပြီးတော့လက်လက်ကြီးနဲ့လက်ပစ်တယ်။ပစ်တဲ့ချိန်ကမှလက်လက်ကြီးသာဆင်ပြီးတော့ပြည်သူနှုတ်အမျိုးသားနှုတ်ဒီဆုံးပြီးတော့ကလေးငယ်နှစ်နှစ်ခွဲကလေးတည်းတုံးဒီဆုံးသွားတာကိုတော့ကျွန်တော်နေနဲ့သိရတယ်ကတော့နောက်တစ်ခုကကလေးရဲ့မိခင်ဖြစ်တဲ့သူကတော့ကျွန်တော်လို့တဲ့တော့ပြကူတာမှုခံယူနေပါလေ။ဗလီရအားကျဲဒါကျွန်တော်တို့စေတန်းကိုလိုက်ပုံနိုင်လိုက်တယ်ပေါ့။ကျွန်တော်တို့ဒီဘောဖွဲ့နေတဲ့ပြည်သူ့ကော်မတီဖွဲ့နေတဲ့ပူးပေါင်းပြီးတော့ကျွန်တော်လိုက်ပွဲခဲ့ပေါ့။ဒီထုတ်တော့ကဒီမှာကြီးတဲ့ဟာလေးတွေလည်းဒီဒဏ်ရာရတာလေးတွေလည်းဒီလက်လက်ကြီးဆက်ပြေလို့ဒဏ်ရာရတာလည်းရှိပါဒါလေးအလုံးပေါင်း6ရောက်ရှိပါလေ။လက်လက်ကြီးစတဲ့ဟာလေးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့စစ်ကြောင်းနဲ့ထိတိုက်တွေ့လို့ကာကွယ်ရေးတပ်ဖွဲ့ဝင်တူပြစ်ကတ်ခံရပြီးတည်ဆုံသွားတယ်လို့ဆိုပါတယ်စစ်ကြောင်းတိုင်းရောင်းတဲ့စစ်ကြောင်းထွက်လာပြီးဆိုတော့ကြားတော့ကြတော့ဒီခုနဆိုတဲ့တရင်နဲ့ဆက်ချက်ကဒီမောင်ဆိုတဲ့ဒီဟိုရဲဘော်တပ်ဦးကသူအတင်းကောင်းထားတဲ့ဒီမိုင်းလုံးရှိရစီကိုတွားတယ်ပေါ့နော်ဒီစစ်ကြောင်းကိုလာရင်မိုင်းနဲ့ဖြတ်မယ်ဆိုပြီးတော့သူတွားတယ်စိုက်ကနေတွားခဲ့တယ်ပေါ့အဲ့ဒီမှာစစ်ကြောင်းကသူ့ရဲ့မလမကမ်းမှာရောက်နေတာကိုသူကဒီတင်းကိုသူမရလိုက်တာဖြစ်နေ။အဲစစ်ကြောင်းစစ်ကောင်စီကဒီတက်ပြထားတဲ့စစ်ကြောင်းကဒီရဲဘော်ကိုလက်ပြီးတော့သူဒီတနေ့နဲ့လက်ပြလိုက်တဲ့အချိန်မှာရဲဘော်မှာကြီးတန်းရရရှိသွားပြီးတော့ဟိုသူတရားရေးချန်လည်းပေါ့လေ။အဲ့ဒီချိန်မှာသူဆိုင်ကယ်ကိုစီးပြီးတော့တောက်လျှောက်သူစစ်ကြောင်းနဲ့လွတ်ရအောင်သူထွက်ပြီးတင်းချောင်ခဲ့တယ်။ဒါပြီးတော့လည်းမင်းကပြင်းထန်စွာရရှိရတဲ့အတွက်တော့မလို့ဒီလမ်းမှာပေါ်ရောက်တဲ့ခေတ္တမှာစစ်ကြောင်းနဲ့လွတ်သွားတဲ့ခေတ္တမှာသူဆိုင်ကယ်ဘဝကြီးဘုံလေးလဲပြီးတော့အဲ့ဒီမှာရဲ့သူပွဲချင်းပြီးပြီးဆုံးသွားတယ်လို့ပြောနေတယ်သိရတယ်ဗျာနော်စလင်းကြီးမျိုးနဲ့အနောက်ချမ်းကိုစစ်ကောင်စီတပ်စစ်ကြောင်းထိုးနေတဲ့အတွက်ဒေသခံ9000ကျော်နေရဲစွန့်ခွာစစ်ဆောင်နေရပြီးအရေးပေါ်ခြုံတဲ့ခြုံဆောင်တွေလိုအပ်နေတယ်လို့စစ်ဆောင်မျိုးသမီးတူကပြောပါတယ်မာရတလောက်ချက်ပြရတာပေါ့နော်ပြည့်ပြရနော်အာသူကလိုက်တော့ကြည့်ရတော့ကြတော့အခုပါတီစီမှာဒီနိုင်မှုလေတာဝန်တို့လည်းမီနိုင်မှုချုံမှုတာဝန်လည်းမီနိုင်မှုလေအဲ့လိုခက်ခဲတော့ကျုံတာပေါ့ဟိုနေရတာလည်းတော့တဲ့မှာဆိုတော့မိုးကမပါတာမပါလေအေးလို့ပြောနေကြရတယ်လေလူကြီးကတချို့ဆိုလို့ရှိရင်လည်းစေကြောင်းခဏခဏထုံနေကြအဲ့ဒီစီကပထမတုန်းကဝင်သွားတော့အဲ့ဒီစီကပြီးတော့ယူသွားဆိုတချို့ဆိုလို့ရှိရင်စောင်းပိုင်းညာအဲ့ဒီကြမ်းချင်းအဲ့ဒါတည်းတော်လေးကိုဆက်ချက်ချင်းနေတာတောင်းလို့တီးဝါးရီတို့ဟိုမိုးကားတို့ပြန်လာနေရတယ်ခါလည်းမဟုတ်ဘူးအမျိုးမျိုးပြောရတယ်ကျုံလဲကျုံလဲဆက်ဆက်တွေအများကြီးရဆက်တယ်အခုလူတွေမှာဆိုရင်လည်းအတက်ဆုံးနဲ့လို့ရှင်းရတယ်ဒီမလဲမကြည့်နေတောင်းညာကြလို့မဟုတ်လို့ပေါ့အခုဒါကျမတို့တော့တည်းမှာရမှာအခုချိန်ပြီးပြန်တယ်မိုးကားအများကြီးချိန်ပြီးနေရတယ်ဒီလူတွေကအဲ့ဒီပဒါစီလူကြီးတွေကတော့ဟိုလူချက်နာတော့မကြည့်ဘူးဒါပေမဲ့ဟိုကျမတို့ကညာမှာပြောင်းနေတာတွေချက်တော့တယ်လေစူပါစစ်ကောင်စီတပ်ဖွဲ့စစ်ကြောင်းကြောင့်စလင်းကြီးမျိုးနဲ့နောင်တောင်ချမ်းချီရွှေသမင်ကျွဲကိုရောမြင်သာကုန်းအောင်ချမ်းသာပြောပွဲမတောင်းတဗိုက်တရက်စတဲ့ခြေရွာများကဒေသခံ9000ကျော်နေရွှန့်ခွာနေရတယ်လို့သိရပါတယ်ခင်ဗျာ